ပြည်သက်တွေ TV မှာပေါ့နော်ပိုင်းဒီစီဇန်မှာပြင်ကြည့်ကြတကားလीပေါ့နော်2017မှာတမီ8နှစ်ပေါ့နော်အာနှစ်တန်းအောင်မျိုး3နှစ်တက်မဲ့အချိန်မျိုးပါပေါ့စာပြီးတော့တရတမ်းမြောင်စားစကားနေတန်းဆိုတဲ့ချင်းနေဒုတိယဆိုရရပေါ့နော်အဲ့တော့အမှတ်တရတော့ပထမအောင်ဆုံးစတဲ့ရင်ချင်းပဲအမြပြိုင်ကျင်တာမသိအောင်ပေါ့ကြောက်တာပဲလည်းမရှိစင်ကြောက်တာပဲငငယ်လေးကတိတ်မရှိအောင်လीအာအရင်ဟိုအမတ်တရားအများကြီးရတော့တိတ်တော့မရှိပါအမဒါပေမဲ့စုရပါရဲ့ပြည်သက်တရားနေပြောချစ်စရာလေးဆိုပြီးလက်ခံတယ်ပေါ့နော်အဲ့အားလေးကအမတ်တရားရှိပါတဲ့ပေါ်တော့ဒီဒီကြာတကားလေးပြိုင်မျိုးရဲ့အချိန်မှာတမျိုးဒီခလေးတွေပေါ့နော်ဒီကြာတကားလေးစီဇန်1နေပြီးစီဇန်5ဒီစုရထားတဲ့ခလေးတွေကိုဥဆုံးနေပေါ့နော်ဒီဥဆုံးရနေပြီးတော့အမတ်တရားဖြစ်အောင်ဆိုပြီးတော့အရင်တော့နာမည်ကြီးခဲ့တဲ့ကြံတချင်းတွေပေါ့နော် April Queen 4ဆိုရဲ့စီရီထဲမှာတမျိုးတို့တချင်းဆိုခိုင်းတယ်ပေါ့နော်အဲအဲ့ထဲမှာအမတ်တရားအနေနဲ့ပြိုင်မျိုးတမျိုးယောက်ျားယောက်ျားဆိုတဲ့တချင်းကိုဆိုရဲပြီးတော့စိုးရင်ရတာပေါ့ဆိုတဲ့တချင်းပေါ့နော်အဲ့ဒီရှင်တဲ့ဘုတ်ကိုဆိုရဲပြိတ္တတော်များအဲ့ယောက်ျားယောက်ျားဆိုတဲ့တချင်းလေးနဲ့တမျိုးအဲ့တော့ကြောဘလို့စိတ်ကူးနဲ့လွတ်လိုက်တာတော့မသိဘူးနော်အဲ့တော့ကြောကိုအဓိကပြိုင်ခြင်းနဲ့တိုင်ခြင်းပြီးတော့စုရခြင်းနဲ့ဆွေးစိတ်ပေါ့နော်စုရခြင်းနဲ့စိတ်နဲ့အကောင်းဆုံးလုပ်ခဲ့ရပေါ့နော်အခုအဲ့ဒီဟာကြီးပြန်ကြည့်ပြီးတော့ရည်ခြင်းတာပေါ့နော်အရင်ကတုတ်ခါပြီးတော့ပေါ့နော်အခုကြောအဲ့လိုမလုပ်ရဲတော့မလုပ်ရဲဆိုတာမြန်မာတန်နေလဲဆိုတာများလာရဲ့ပြီးတော့ပုံမုံငယ်အစုံမိုင်းနေလေဆိုရင်ဒီလိုငြိမ်သွားပါနော်အဲအဲ့ဒီတော့ဟာဟိုက်တန်ကြီးကိုရီးကျင်နေရီးကျင်နေချစ်မှုလည်းကောင်းနေလည်းခံလိုက်2017ပေါ့2013လေးရလို့ရအောင်အမ်စီဂိမ်းပေါ့နော်အမ်တမျိုးရဲ့မန်နေမှာလုပ်တဲ့28ကြိမ်မြောက်စီဂိမ်းမှာတမီးရဲ့တမီးတငယ်ချင်းတွေပေါ့နော်အနီရှာရဲ့ S2 ရဲ့မိသားစုဆွေရဲ့ပေါ့လေးရောက်တမျိုးခလေးလေးရောက်ကနေပြီးတော့တချင်းဆိုရပေါ့နော်တချင်းဆိုတာဒီလိုခလေးလေးရောက်ကနေပြီးတော့အဖွင့်ရောအပေကောကိုစားပြုတချင်းဆိုရတယ်ပေါ့နော်ဒါကတော့အမှတ်တရပြီးတော့နောက်ပြီးတချင်းနေဆက်ဆိုရတယ်တမီးခုရောစီးပြီးပဲလုပ်နေပါတယ်တချင်းနေရောပွဲရရှိရှိလိုက်ပြဆက်ဆိုပါရှင့်တမီးခုလက်ရှိမှာတော့မြန်မာနိုင်ငံလုံးဆိုင်ရာတုဒ္ဒဆုံးနေဘုတို့ရဲ့အဖွင့်ရနေပြီးတော့တမျိုးဗုဒ္ဓဝန်သားပေါ့နော်လူငယ်ရေးရာဂုံလူဆောင်တန်နမန်ပြင်းနေခန့်ထားရပေါ့နော်ခန့်ထားရအတွက်ပုံမုံနေနေပူပေါင်းမှုရောတမီးရနေပြီးတော့ဒီဘာသာရေးနပတ္တာရောပရဟိတလုပ်ငန်းရောလူမျိုးလုပ်ငန်းရောပြတမီးတယောက်တည်းလုပ်ငန်းနေလုပ်တယ်အမ်တမီးတယောက်တည်းလုပ်တာတော့ကြောက်ဒီနမောက်ခိုင်လေးမှာပါတဲ့ဒီရွာလေးတွေရမှာတမီးကိုယ်တိုင်ကြောင်းဆောက်ပြီးတော့လုပ်ထားပါတယ်အဲ့ဒါကတော့တမီးနဲ့လုပ်တဲ့လူမျိုးလုပ်ငန်းလေးပေါ့နော်မေတ္တာရှိထားလို့တော့အကျိုးပြုမျိုးမည်နေမိုင်းကြီးအမျိုးကုန်တည်နေတယ်ပြိုင်ပွဲတွေမှာတမီးပြိုင်ပွဲစပြိုင်နေကြပေါ့ငငယ်လေးကတော့ပြိုင်ပွဲပုစုခုလေးရောပြိုင်တယ်ပေါ့နော်ပြီးတော့ပရိသတ်တွေနဲ့ထီးတွေ့ပြီးပြိုင်ရတဲ့ပွဲကြောင့်2017ဂီတာတကားလေးမှာရှင်းငယ်နှစ်တန်းမှာနှစ်တန်းမှာတတိယမြန်စစကားနေရဆိုတဲ့ချင်းနဲ့ဒုတိယဆိုရရဲ့2013မှာ Starless Sky ဆိုတဲ့ဒီကြက်ကလေးတွေဂီတာမူကောင်းနေဆိုတဲ့ဇီမာတမီးfinal ထိတက်ပြီးတော့ဆူရရဲ့ပေါ့နော်ဆူရခဲ့ပြီးတော့နိုင်ငံတော်ဆူဂိုင်းတီပြိုင်ပွဲပေါ့နော်နိုင်ငံတော်ဆူဂိုင်းတီပြိုင်ပွဲမှာဒီမဟာဂီတရောကာလာပေါ့တမီးချွေစိတ်တီရှာဝင်ထားရပေါ့နော်နိုင်ငံတော်ဆူဂိုင်းတီမှာပဲပေါ့နော်တမီးចောင်းကူစားပြီးတမီးတို့အဖွဲရနေပြီးတော့ကြပြာလို့အကပေါ့နော်ကြပြာလို့ကမှာချွေစိတ်နဲ့ဆူကြတာပါပြိုင်ပွဲတွေမှာမှတ်တရရှိရတဲ့ချင်းအကြောပေါ့နော်နိုင်ငံတီတဲ့စတူဒီယိုလေးဆိုတာလည်းများရဲ့စတူဒီယိုဆိုတာမြန်မာသားစသို့ကြောင့်အရန်ထက်ခဲပေါ့နော်အမStarless Sky မှာမြန်မာတန်ပြိုင်မှုဖြစ်လာပါတော့ Level 4မှာကြီးစီတမ်းလေးဆိုတဲ့ချင်းကိုပြိုင်မှုဖြစ်လာပါတော့ဖြစ်လာတဲ့အချိန်မှာ
မြန်မာနိုင်ငံလုံးဝမဆိုတော့ဘူးဆိုတော့တမီးကိုရင်းချင်းမတက်ကူသူကဆီယမ်မာဘုန်းတော်တည်းရှင်းနေရတမီးမြန်မာနိုင်ငံမှာဆိုရင်လက်ဦးဆရာလို့ပြောလို့ရတယ်ဗျာနော်ဒီရှင်းကနေပြီးတော့တမီးကိုအကြီးစစ်တက်မယ်ဆိုရှင်တင်တယ်တင်းတော့ဒီရှင်းတမီးတေချာစီးနေဝါနေတေချာကင်ပြီးတော့ဘုန်းတော်တင်းတော့မြန်မာနိုင်ငံကိုမဆိုတတ်ဘူးမဆိုအငယ်ငယ်တော့တကယ်မဆိုတတ်တော့ငိုရာဆီယမ်မာရှိမှာချဲမဆိုနိုင်တော့မရတော့ပါဘူးမပြိုင်တော့ပါဆိုပြီးအဲစီးဝိုင်းကိုလှုပ်ပြပြောငိုရာငိုလန်းကိုကျမအမောဦးတေချာလို့တမီးရမှာအဆင်ပြေမှာဆိုပြီးတော့အဲ့လိုတေချာတင်မီးတင်မီးနဲ့ဒီဂျေးစီတမန်တဲ့ရှင်ဘောနော်ဆရာစကိုင်းမှာပထမဆုံးရသွားရပါတော့အဲအဲ့မှာလေကုကူပြန်နားထောင်ကြကောင်းလားဆိုတိတ်တော့မကောင်းဘူးနော်မြန်မာလန်ဆာဆိုတော့ကျမလည်းမြေတေချာရောတင်မီးပါရဲ့ကျမဂျေးစီကမှအများကြီးရှိပါနော်ဂျေးစီလာလာကကြောဘလိုဘလိုဖြစ်တင်လဲဆိုလို့ရှိရင်တချင်းဆုံလဲဆိုရင်တေချာပေါ့နော်မြမာတန်ဆိုလို့ရှိရင်မြမာတန်ကိုတေချာတင်မိနိုင်မဲ့အာဆရာဆရာမိုက်စီမာတေချာတင်ပြီးဆိုတင်တယ်ပေါ့မြမာတန်ဆိုလို့ရှိရင်တကယ်ကိုခက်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 ဆိုရတဲ့ချင်းနေဖြစ်တဲ့အတွက်တကယ်တေချာပိုင်နိုင်ပိုင်နိုင်နိုင်ရနိုင်ဖို့တော့ပေါ့နော်ဆရာသမားစီမာတေချာတင်နေမှာရင်အာစတူဒီယိုပြိုင်မယ်ဆိုစတူဒီယိုတချင်းနေဆုံမဲ့ဒီတမီးတို့ငွေရှိမယ်ဆိုလို့ရှိရင်လည်းပေါ့နော်အဓိကပေါ့နော်ဟိုတင်တဲ့နေတက်ပြီးတော့တေချာအတန်ပပိုင်နိုင်နိုင်နဲ့အဲစူတပ်ဘူးအပူပြီးတော့အရေးကြီးရမယ်နော်အဲ့တော့တင်းနှန်းနေတက်ပါလို့အဲပြီးတော့ဟိုကိုတကယ်ပါဝါဒနာပါလဲဆိုတော့ဒီချာတိပြီးလို့ရှိရင်အဲ့ဒီဝါဒနာပါရဟောဒီချာလို့ပါအဲနေဒီတဲ့ကနေပြီးတော့အပိတရဲ့ပိတ်တက်များအားလုံးဒီကျေးဇူးများတင်ပါရဲ့အဲခုနောက်ပိုင်းမှာလည်းပိတ်တက်တွေတမျိုးကိုတည်လာရဲ့ပိတ်တက်တွေကိုလည်းကျေးဇူးများတင်ပါရဲ့လို့တမီးဆက်ပြီးတော့လုံငယ်အမှုကညာအားလုံးနဲ့ပိတ်တက်တွေကအဲဟိုလက်ခံပြီးရောဗောနော်အားပေးကြပါဘောနော်အခုတမှုကြောင့်အောင်မြင်တာမဟုတ်သေးဘောနော်ပြည်သက်တွေလက်ခံနေတည်ရယ်ဆိုရယ်အစဉ်လေးပဲရှိပါဒီထက်မှကပြည်သက်တွေအဲကြိုက်အောင်ချစ်အောင်ဗောနော်အများကြီးအောင်မြင်နေဆိုတော့တယောက်ဖြစ်အောင်လက်ခံနေပြည်သက်လက်ခံနေဆိုတော့တယောက်ဖြစ်အောင်ထပ်ပြီးကြိုးစားပါဦးရှင့်ငါကုံငါမုန်းတာဆိုရယ်တခြင်းဗောနော်အာတမီးရဲ့အခုထွက်မဲ့ကိုလာပိုင်းဆယ်လာပိုင်းလောက်မှာထွက်ဖို့စီစဉ်လုပ်ထားရယ်ဗောနော်တိုက်တဲ့ series တိုက်တဲ့တခြင်းလေးဗောနော်အဲ့ခြင်းလေးကိုအာကိုထပ်မွားနေပြီးတော့တမီးကိုရေးပေးထားတဲ့ရှင်လေးပါဒီရှင်လေးကိုအဲထွက်လို့ရှင်လေးပြည်သက်တွေအားပေးကြပါရှင်ကိုလာပိုင်းဆင်းလာပေးနေကြလို့ရှင်အာအော်ဒီယိုလောက်ထွက်နိုင်အောင်ပေါ့နော်အဲကြိုးစားပါမယ်ရှင်ဒီစဉ်လေးတူပါတယ်ငါကငါမုန်းတာမင်းမမဘူးချီငါမနာလုံးနာနူးနူးနေခွေပါနာချင်မစီချီI'm a machine, yeah.